ဟုတ်ပြီဆိုတော့အရန်ဘယ်လိုပြောမလဲကျွန်တော်အရန်စုံရင်တဲ့သူမြင်ရခြင်းပေါ့နော်တွေးပြီးတော့တွေးလို့ရှိရင်ကျွန်တော်ငငယ်ကဘလောက်သဘောကျတဲ့အကြောင်းဇာကားတွေဘလောက်အားပေးခဲ့တဲ့အကြောင်းအဲဒါတွေပြောရမှာပေါ့ဟိုကျွန်တော်ဒီလုပ်ငန်းဝင်တွေမှာမစုံမှုသေးဘူးပေါ့နော်ကျွန်တော်လည်းစုံမှုမျှော်လင့်နေပါတယ်အဲသူကားတွေကငငယ်တွေကငငယ်လေးတွေကကြည်လာတော့လေအခုချိန်ကြီးမရိုးအောင်သူ့ဟာသားတွေကအခုဒီကိုဘယ်လိုပြောမလဲကျွန်တော်အရန်သဘောကျတဲ့ဟာသားလုပ်ဆောင်နေမှာပါတယ်လူမိညာကျွန်တော်ပါတော့မင်္ဂလာပါ။ဒီကွဲရတာမင်းနဲ့ကြောင်လေးတို့ပါ။ဟုတ်ပါဒီ series ကဟောပေါ့နော်ကျွန်တော်ပြပြရထုတ်တဲ့ series ပေါ့နော်ပြီးတော့ဒီထဲမှာလည်းကိုထွန်းရဲ့မမင်းဒီကိုရဲ့ကိုကျော်ကအနေဆုံးမှုဒီပါတော့ကျွန်တော်လာရောက်ပြီးတော့ဒီ၄ယောက်ပြင်တခြားပါတဲ့သေုပ်ဆောင်တွေအားလုံးလည်းလာရောက်ပြီးတော့ဝင်ရတာပါ။ကြည့်ပြီးမှပဲကျွန်တော်ကြည့်ပြီးမှပဲသုံးရတော့ကျွန်တော်တို့အတွက်ကသေုပ်ဆောင်တွေအတွက်ကပြည်သူငိုအောင်လောက်ရလွဲ့တယ်။ကြီးအောင်လောက်ရပုတ်ခတ်တယ်။တကယ်ခတ်တယ်။တကယ်ခတ်တယ်ဆိုတော့အသာကားပေါ်မှာလူတွေလိုက်ပြီးတော့အားပြရနေပြတ်ပြရအရန်ကောင်းပါတယ်ပေါ့နော်အသာကားဆိုရလေအရန်ကိုဟိုခတ်တယ်ဆိုတော့ဂျီအောင်လို့ပေါ့ခတ်တယ်ဆိုတော့တော်မှပဲလူတွေကလည်းလိုက်ပြီးတော့ရည်နိုင်တာအဲတုံးဆောင်တယောက်အရန်ကောင်းပါလေပေါ့နော်အဲ့တော့ဒီပေါ်မှာဒါအရန်ကိုကောင်းပါတယ်အကုတ်ကင်လိုက်ပေါ့ကုတ်ကင်လိုက်ပြင်တော့ကိုမြင့်မြတ်အဲ့လိုမျိုးဟာသားထဲမှာတော်တော်များများကြိုက်တယ်တတိထားမိတာကတော့အဓိကကြိုက်တဲ့ဟာသားတော့ကုတ်ကင်လိုက်ဟာသားပေါ့နော်အဲ့တော့ကျွန်တော်နဲ့ကိုခင်လိုက်เนี่ยဟိုကျွန်တော်ဒီလုပ်ငန်းဝင်တွေမှာမစုံမှုသေးဘူးပေါ့နော်ကျွန်တော်လည်းစုံမှုမျှော်လင့်နေပါတယ်အဲ့သူ့ကားတွေကငငယ်တွေကငငယ်လေးတွေကကြည်လာတော့လေအခုချိန်ကြီးမရိုးအောင်သူ့ဟာသားတွေကအခုဒီကိုဘယ်လိုပြောမလဲကျွန်တော်အရန်သဘောကျတဲ့ဟာသားလုပ်ဆောင်နေမှာပါတယ်လူမိညာကျွန်တော်ပါတော့ဟာသားမမဟုတ်ကိုခင်လိုက်ကဘယ်ကာရက်တာမဆိုရရနာလေဒါပေမဲ့အဲ့မျက်နှာအတီပေါင်းနဲ့ပြောလိုက်တဲ့ဟာလေအဲ့လိုမျိုးအရန်ကောင်းနေတာအဲ့လိုမျိုးဆိုတော့အရန်ဘယ်လိုပြောမလဲကျွန်တော်အရန်စုံရင်တဲ့သူမြင်မြင်ချင်းပေါ့နော်တွေးပြီးတော့တွေးလို့ရှိရင်ကျွန်တော်ငငယ်ကဘလောက်သဘောကျတဲ့အကြောင်းဇာကားတွေဘလောက်အားပေးခဲ့တဲ့အကြောင်းအဲဒါတွေပြောရမှာပေါ့ခဏခဏကြည့်အဲ့လိုမျိုးဟိုတကားတဲ့ခဏခဏကြည့်ရတာမျိုးဒါပေမဲ့အများကြီးပဲကျွန်တော်ကြည့်ဦးတယ်အများကြီးပဲအစုံပဲအဓိကတွေးပြီးတွေ့ရတာကကိုကလိုင်းနဲ့ရင်တော့အများစုကဟိုဟာဥပိလူကတော့ရှိမယ်ပြီးတော့ကိုတိန်တော်ရှိမယ်ပေါ့နော်ဒါခဏခဏတွေ့ရတဲ့လူတွေအဲ့တော့တော်တဲ့ series တော့ဖြစ်တဲ့ဟိုဇာကားတွေအများကြီးပဲတော့ကြည့်ကြည့်ရတော့လက်ရှိကကျွန်တော်ရဲ့ပိုင်တော်ရဲ့ပြီးတော့ melody ကြောက်ခိုင်းပြီးတော့ ash share ပေါ့နော်ဒီတခြားသေဆောင်တွေလည်းပါပါတယ်ဟောတူတူလေးချစ်မယ်ဆိုတော့ဇလန်တော့ရိုက်ကြည့်နေပါတယ်ဟာဒရိုက်တာဖြစ်နေတော့ပါဒီကားကကျွန်တော်တို့ကြိုးစားတော့မှုဘိုင်းမှာဆိုရင်ဟောပေါ့နော် drummer အောင်မှဒီဘက်ကရဲ့ drummer ဆိုတော့ကျွန်တော်ညီကြတယ်ပေါ့နော်လူတွေလည်းညီကြတယ်အဲဘယ်လိုပြောမလဲပြီးတော့ဟိုအရင် seriously drama ဖြစ်တဲ့အဲ့လိုမျိုးပေါ့ပါပါဆိုတော့ရိုက်ရတာမပင်မမဲ့နဲ့ပို့ပြီးတော့ပျော်ရတာရှူတယ်မလို့ပျော်ပျော်ရှင်ရှင်ဖြစ်ရတာပုံများတယ်အဲ့တော့အရင်ဟိုဘယ်လိုလဲဒီတစ်ခါရိုက်ရတဲ့ series ကအရင်ကောင်းပါတယ်ကျွန်တော်ရဲ့နုပညာအခုချိန်ကြီးလုံးစူးစားခဲ့နေတာကိုကျွန်တော်ကိုယ်တိုင်ကတော့အားမရသေးဘူးပေါ့နော်ကျွန်တော်အများကြီးထပ်ပြီးတော့ဇက်ကောင်အများကြီးကိုဇန်ဝင်စားနေတာရှိသေးတယ်အများကြီးထပ်ပြီးတော့ကာတာရီရူပလင်းလုတ်ချင်တာရှိသေးရပါတော့။ဒါပေမဲ့ရှေ့မှာထွက်ခဲ့တဲ့အားတွေပေါ့ပြိတ္တအားပေးမှုတော့အများကြီးတင်ရပါတယ်။ဟုတ်ကဲ့အခုချိန်ကြီးကျွန်တော်အားပေးတဲ့ပြိတ္တကြီးရောကျွန်တော်ဒီကြားထဲခဏလောက်ပျောက်သွားတဲ့အချိန်မှာကျွန်တော်ဘယ်လိုအမြဲတမ်းဒီဒီဇိုင်းစောင့်ကြည့်ပြီးအစဉ်ပြေးရလာမယ့်ပြိတ္တတွေအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ပြန်ပြောချင်ပါတယ်။နောက်တဲ့ကျွန်တော်စီးရီးလေးထွက်ရင်လည်းထပ်ပြီးတော့စောင့်ကြည့်ပြီးအားပေးကြပါဦးခင်ဗျာ။